ချစ်သူများနေမှာထိုင်းနိုင်ငံကဇွန်လပေါင်း80ကျော်လောက်ဟာစင်တွေစီးပြီးထိမ်းမြားလက်ထပ်ခဲ့ကြကြောင်းသိရပါဗျ။နိုင်ငံအရှေ့ပိုင်းကချောင်ပူရီဒေသမှာဇွန်လတွေကိုစုဝေးပြီးစင်တွေပေါ်မှာအမှတ်တရလက်ထပ်တဲ့အစီအစဉ်ကျင်းပခဲ့တာဖြစ်ပါတယ်။ဇွန်လတွေကစင်တစည်းပေါ်မှာထိုင်နေချိန်လက်ထပ်ပေးတဲ့အရာရှိကလည်းတခြားစင်ပေါ်ကနေလက်ထပ်စာချုပ်မှာလက်မှတ်ရေးထိုးမှုကိုအတည်ပြုပေးခဲ့တာတွေ့ရပါတယ်။နွမ်နုရှ်အပူပိုင်းဇုံတဘာဝဥယျာဉ်တွေကအခမ်းအနားမှာကကြေတဲ့တွေရဲ့အကအလှတွေရိုးရာစင်အကတွေနဲ့ဖြောပြေခဲ့တာကိုလည်းတွေ့ရပါတယ်။စင်ပေါ်မှာလက်ထပ်တဲ့အခမ်းအနားကိုအဲ့ဒီရုက္ခဗေဒဥယျာဉ်ကြီးထဲမှာနှစ်စဉ်ကျင်းပလေးရှိပြီးဇုံရွဲပေါင်းရာနဲ့ချီပါဝင်လေးရှိပါတယ်။ဒါဟာဒေသတွင်းကဘာလှည့်ခီးသွွားလုပ်ငန်းဖွံ့ဖြိုးအောင်ထောက်ပံ့ပေးတဲ့လူကြိုက်များတဲ့အစီအစဉ်တစ်ခုလည်းဖြစ်ပါတယ်။တချို့လက်ထပ်ပြီးသားဇုံရွဲတွေလည်းစင်ပေါ်ကလက်ထပ်ပွဲအတွက်စည်ရင်းပေးပြီးပါဝင်စင်ရွဲလေးရှိတယ်လို့လည်းစီစဉ်သူတွေကပြောကြားခဲ့ကြပါတယ်။